ပြည်ရင်းလေကြောင်းလိုင်းကအလုတ်ခေါ်စာတွေရောပြည်ပလေကြောင်းလိုင်းကအလုတ်ခေါ်စာတွေရောတနည်းအားဖြင့်မှာစုကြည့်လို့ရတယ်နေရာလေးတစ်ခုရှိပါတယ်အားလုံးမင်္ဂလာပါစိုင်းမောင်မောင် personal blog ကနေကြိုဆိုပါတယ်ကျွန်တော်နာမည်စိုင်းမောင်မောင်မှာလေးမောင်မေဟောင်းတယောက်ဖြစ်ပါတယ်ဒီကနေ့ video လေးမှာဆိုရင်ကျွန်တော်လာအမေများဆုံးဖြစ်တဲ့လေးမောင်မေဖြစ်ဖို့ရအတွက်ဘက်ဆန်ဘလော့ကုံမာလဲဆိုတော့အကြောင်းအရာလေးနဲ့ပတ်သက်ပြီးပြောပြပေးပါမယ် အဲ့တော့ကျွန်တော်ဟိုလာမေးကြရပေါ့နော်လေးမောင်မေဖြစ်ဖို့ရအတွက်ပတ်စံဘလောက်ကုန်ပါလဲဆိုတော့အကြောင်းအရာလေးကိုတော်တော်များများလာမေးကြတယ်ဒါအပြင်ကျွန်တော်ចောင်းသားမိဘတွေရှိရပေါ့နော်ចောင်းသားမိဘတွေဆိုတော့ကျွန်တော်ကိုလာမေးကြတယ်ကျွန်မသားလေးမောင်ဖြစ်အောင်ကျွန်မဘလောက်ကုန်ဖို့ရလိုအပ်လဲကျွန်မသမီးလေးမောင်လေးမေဖြစ်ချင်တယ်ပေါ့နော်အဲ့တော့ဘလောက်ကုန်ဖို့ရလိုအပ်လဲဆိုတော့အကြောင်းအရာလ
ပထမဆုံးအနေနဲ့တိထားဖို့ရကလေးမုံမဲအလုပ်ဆိုတာအလုပ်တစ်ခုဖြစ်ပါတယ်ကျွန်တော်ကမင်းသားမင်းသမီးအလုပ်မဟုတ်ဘူးကျွန်တော်ဟိုးရင်ခေတ်ကလုံခဲ့တဲ့စနေနောက်ကရုပ်ရှင်ရုပ်ရှင်မင်းသားမင်းသမီးလုပ်ချင်တယ်ပေါ့နော်ဥမာကိုယ်ကိုယ်စကားထုတ်ရိုက်မယ်ဆိုရင်ကိုကပတ်စံသိမ့်တရာထုတ်မယ်စကားရိုက်မယ်သိန်း900ထုတ်မယ်စကားရိုက်မယ်အဲဒါကိုပတ်စံကိုထုတ်ပြီးရိုက်ကြပါဘောန
sia pa san thauk pi lo alou lou sia ma lou ba au prathama thong ti cha ma lay maung mae alou so a alou tuk khu phit par de a lo chano a pyin company de ma alou kho de uma so hr kho de marketing kho de sale kho de no da myo de ma alou kho de a khai ma so chano a alou twa shao de interview de alou ya twa de da be chano lay maung mae alou so a de da myo alou tuk khu phit par de a lo lay chang line ni ga company de ya alou kho de alou kho sa de thwat la de a lo lay maung mae phit chin de tu de ya alou shao de ee chin chai de alou kho twa de alou ya twa de lay maung mae ya ru ya twa de Tawabe, Lee Mom Elo so ale, a load of cookies, so I don't know, Promazon in a detail we are lower party. Dime genera, bar, gongs, ya, shillies, so ye genera, umazo, quat thin and dame. Lee Mom within and dame, so ye, Lee Mom within and jay gong me bono, damn she. Hello, sia, Lee Mom within and dame, a low shallow yala, so in it, a low shallow jabare. Hello, genera, a load of cool winner pitted there. Then and that hardy pissy, then I'm at that hardy pissy. Low interview fountain, oh yeah, vale. And all, the fountain high to Riyama interview, call me, interview, send me, on ye, interview online, and lose yammy. Tababe, and all, okay, go on game, so you know, my time with the Nancy Gome, genera, English, sad, the Nancy Gome, umazo, genera, leave on my interview, ma, English, low, me, P, low, da, Peter Dre, English, I speak in the Nanny Demo, so in English, sir, class, တင်နေကြီးကုန်မယ်ဒါကကျွန်တော်ကအင်္ဂလိပ်စာဆိုတာကဒီလေးမောင်မဲအလုံးမှာမဟုတ်အပြင်မှာတခြားနေရာမှာကိုကပြန်ပြီးအသုံးချမယ်ဆိုလဲရတယ်ပေါ့နော်ဒီအတွက်ကုန်တာဆိုတာကကုန်တယ်လို့တော့ကျွန်တော်ကမပြောမထိုက်ဘူးပေါ့နော်ကျွန်တော်ကအပြင်မှာလဲကျွန်တော်အင်္ဂလိပ်စာပြန်အသုံးချလို့ရနေရပဲအဲ့တော့စကားမဆက်ကျွန်တော်အင်္ဂလိပ်စာတင်တဲ့လေးဖွင့်ထားပါတယ်အင်္ဂလိပ်စာတင်တဲ့လေးကိုကျွန်တော်ရ
ဒီလိုမျိုးဖြစ်ချင်တဲ့သူတွေလူငယ်တွေကိုကျွန်တော်ဘာမှကျင်လဲဆိုရင်ကျွန်တော်ကလေးမောင်မဲအလုပ်ဆိုတာကျွန်တော်ကအဲလိုက်နေအလုပ်ခေါ်တယ်ကံမီရီကနေပြီးတော့အာလေးမောင်မဲအလုပ်လာလျှောက်ပါဆိုပြီးတော့ကျွန်တော်အလုပ်ခေါ်ပါတယ်အဲ့ဒီအလုပ်ခေါ်တဲ့အရာတွေကိုကျွန်တော်ကဒီ အမေလေးမောင်ဖြစ်ချင်တာအမေလေးမဖြစ်ချင်တာလာအလုပ်လာလျှောက်လဲငါဘယ်လောက်ပြီးဒါမျိုးတွေကျွန်တော်ကမခေါ်ပါဘူးဘယ်အဲလိုင်းကပဲဖြစ်ဖြစ်ဘယ်ဝန်ထမ်းပဲဖြစ်ဖြစ်ဘယ်လောက်ထိခိုင်မာတဲ့ယာတူးနဲ့ပဲဖြစ်စီဘယ်လောက်ထိခိုင်မာတဲ့လေကြောင်းလိုင်းပဲဖြစ်စီအဲ့ဒါမျိုးခေါ်တာမရှိပါဘူးကျွန်တော်ထပ်ပြီး remind လို့ပါတယ်အဲ့ဒါမျိုးအလုပ်ခေါ်တာလုံးဝမရှိပါဘူးအကေအလုပ်ခေါ်ခဲ့ရဆိုရင်တော့ကျွန်တော်တရားဝင်အလုပ်ခေါ်စာတွေထွက်တယ်ကျွန်တော်ကအဲ့ဒီအလုပ်ခေါ်စာတွေနဲ့ကျွန်တော်ကအလုပ်လျှောက်ရတယ်အင်တာဗျူးအစင်းစင်းဖြေရတယ်အလုပ်ရသွားတယ်ဒါမျိုးပဲခေါ်ပါတယ်အဲ့တော့အားဆိုရင်အလုပ်ခေါ်စာတွေကျွန်တော်တို့ကဘယ်လိုသိရမလဲဆိုရင်လေးကြောင်းလိုင်းနေရဲ့ page တီမှာတရားဝင်ခေါ်ပါတယ်လေးကြောင်းလိုင်းနေရဲ့ page တီမှာသူတို့အဲလိုင်းကလေးကြောင်းလိုင်းနေက အလုပ်ခေါ်တော့မဲ့အခါမှာဆိုရင်သူတို့ရဲ့ page တီမှာတင်ပေးပါတယ်ဒါပေမဲ့အဲ့လိုမျိုးလေးကြောင်းလိုင်းနေရဲ့
ဒီရင်းလေကြောင်းလိုင်းကအလုတ်ခေါ်စာတွေရောပြပလေကြောင်းလိုင်းကအလုတ်ခေါ်စာတွေရောတနည်းအားဖြင့်မှာစုကြည့်လို့ရတယ်နေရာလေးတစ်ခုရှိပါတယ်အဲ့ဒီနေရာလေးကတော့ကျွန်တော်ရဲ့ page ဖြစ်ပါတယ်ကျွန်တော်ရဲ့ page မှာလေကြောင်းလိုင်းညာအလုတ်ခေါ်ခဲ့မယ်ဆိုရင်အဲ့ဒီလေကြောင်းလိုင်းညာအလုတ်ခေါ်စာတွေကိုကျွန်တော်ကျွန်တော်ရဲ့ page မှာအမြဲတမ်းတင်ပေးပါမယ်အဲ့တော့အလုတ်ခေါ်စာတွေကိုတည်
YouTube channel ne chano ye Facebook page Simon Wong personal blog ma taw yaw chi shin nai mar de khamya video a chi chi shin ne so yin naw chano ye YouTube channel ma taw yaw chi shin nai mar de sex strike lou pay thaw ya le ma mi ba de khamya chee sin mya yit de mar de now video ri ma sat video ba me bye bye